ยินตรงกาสุยินไซยงไซยงอัลโลตุยโลแคพูเตและสิวิงเวตะตองไปยาได้ตะบิแมสักสันมอกุมลีแท้มาวินยาจูซาลาตาตรงนี้จ่อจ่อเลยแมอะคูสุยินละสิวิงเวตะเต็งควายไปยาชิทาได้ลีตาจีเลยแมผิดบาเลยครับเนี่ยไม่ใช่รู้ตะเต็งควายไปยาชินละยาชินได้สุยินลีตาจีละสิบยาเป็นแมไปได้อาชีพมโนติดชาชาอายุสุไซปิโดนาทองจนอายุจีเดอนาคตนาทัดตรงนี้ไม่เสียดูไล่ลู่ใต้แต่เต็มความไปยาบาร์เลยคุณแม่โอเคป่ะจนอะไรอาชีพมาสวยดูบุลีตาจีกูไฮวีเอากูสิเมนบอโดเพคขอบาร์เลยคุณแม่กล่าวอารมณ์ไงเองไงนี่เดี๋ยวสุดเปลี่ยนลุยอ่ะเนาะโอเคเนาะดีนี่ว่าสุดจีดาวสัตว์มองกูมีเจ้าหลานลีลาเหรอลุยเต็มที่ป่าลามดีคุณแม่หลุดติดไปแล้วเลขนาเราทำไปเลยยามละอ่ะติดชุดๆเลยเลยติดจ่าเลยน้องต้นนี่ตัวมาตลอดติดในชีวิตยามน้องเสียมาด่าสัสมโอคุณมีจอมพิโรธอะไรตัวปีพิสิปลดได้ไปปลดอะไรตัวมาโตรู้ละโตรู้เลยตลอดตองกันนะติงกันในยาละเขาดามเนี่ยแต่สุดที่นี่ไม่สะดวกมันยานายละยานายเนี่ยหลุดได้ป้าเจ้าเลยสัสมโอคุณมีอะไรจะยอดปีดามหูหลุดได้หูปีดามเฉยแต่เจ้าที่นี่มาสุลุชีไม่สุลุยเพราะว่าเปล่าเลยในเนี่ยวงวิขุนแรงกูลาบีมีอาวุธปีมาพิเศษวงวิขุนแรงกูมันมีอาวุธปีขึ้นมาจันนันเมลีเนี่ยไม่ใช่ปีวิอาดีจันนันเมกาโร่หาวงอย่างลูกเขาเลยตีแล้วขึ้นมาตีจ้าเลยตีได้ดูเลยชิเม่ไม่ตีได้ดูเลยชิเม่ฮัลโหลไม่ตีได้ดูเลยที่นี่ตีตัวอะไรป้าเจ้าเลยเสสมโอโกมินิมากาลู่ไดลู่ไดงาเอาเมียในเนี่ยสีไว้ที่คุณลูกดับเสด็จด้วยตีได้ไม่ตีได้ที่นี่กูขุนแรงปีได้ขึ้นมาอาวุธใช้ปีน่าทำปีลุยามละน้องเอาลูกอายุสามปีน่าท้องลูกเจ้าเสียสมองกูวันนี้ได้ไม่สับปีได้ตัวรอเจ้าหน้าแอปไลน์ลีตาจีกูปูปูจอมเป็นเช่นเดียกันเนี่ยน้องเสียลีตาจีพิโอเกตัวเอ็มซีพิโอตัวเจ้าหน้าไทยนั่งงานมันนี่จ้าลูกกูนี่เราลูกเกล่าทีนี้กูนี่เราลูกได้ตัวนี้สิล่ะและลีท้องอยู่เอากูนี่ไทยนั่งงานมันนี่จ้าลูกด่าเตียนายมีล่ะกันเนี่ยเตียนเนี่ยการเนี่ยยาบีล่ะบาลูไม่ยาอะไรตุ้มยาไทยเนี่ยลูกหัวลูกฮัลโหลตีจ้าเลยจันโอ้โหพ่อว่ามาตุ้มยาใครเนี่ยลูกบุลูกหนีตีดีอยู่สาวบุหนีบุเส้นตีไรไหมแต่เมื่อพ่อว่ามาเปล่าเลยยงละขมยาแต่จันโอ้จันโอ้สุรุษีคุณเล่าสาวบุนี่เนี่ยทีนี้สัสสมอสุเรกมุนิโอตุยบีไม่สุดลุ่มยูเบลีสเตสุเรขานามาวิงวิปลันยาวุตีชาหน้าทองเกลุตลาวตีเนี่ยชีบียาละขมยาโอเคแต่สุรุษีทีนี้ว่าสุรุษีกมุนิจาวเนี่ยตีบีบีพิสิปลอดได้เลยตีบีสุยวิงวิปลันมากุยาวุปีมาพิเศษเนาะทีนี้วงเวปลาใบมาสุดจะรู้ด่าตรงเจเน่ซาติยามะขมยาตีชาลีน่าท้องบีเมนแต่เลี้ยวตีเสบีอายุลีเนสุสัยบีรอตีขาน่าท้องบีวะบาดเจ้าเลสุลุสีอคุยยานักขามยาวน้องนี่ละน่าท้องจีเน่น่าท้องวิยาละนี่จะลูลูดีเน่มาอาวูเขาทำไมละจะน้องเลี้ยงว่าเลยเพื่อมานี่มาดีเมตีชาน่าท้องเน่ถ้าดูไม่จู้อารมณ์เลยตีชาลีน่าท้องบีเมนนั่นหมายที่เช่าลูกสาวยามะเฉลี่ยตรงเจเป้นั่นหมายที่ตรงยามะเน่อติวินยามเหมครับเนี่ยมามาวินยามเหมียล่ะเลกาไปมะล่ะลุย200ลောက်ရှိတယ်တယောက်300နှုန်းနဲ့ကျွန်တော်လေကာပေးမလားဘယ်သူမှလေကာမပေးဘူးကျွန်တော်လည်းလေကာမပေးဘူးနေ့စားလုံးမှာတနေ့မှာ300အစိတ်350ပဲရတာဟုတ်လားမနက်7နာရီနေ့ညနေ9နာရီလို့လို့ရတာဒါဆိုဒီနေ့ကျွန်တော်300ဘတ်နဲ့အသင်းဝင်လို့ရှိဘာပြန်ရမှာလဲဆက်ဆက်မောကုမ္ပဏီမှာကိုယ့်ရဲ့ passport တမဟုတ်မှတ်ပုံနဲ့အထောက်ထားနဲ့300ဘတ်နဲ့အသင်းဝင်မယ်ဆိုရင်ဆက်ဆက်မောကုမ္ပဏီကထိုင်းနိုင်ငံအတွင်းမှာအသက်အာမခံကြီးတသိန်းပဲရှိတယ်ခင်ဗျလို့ချင်လားမလို့ချင်ဘူးဒါပေမဲ့ရနိုင်တယ်ဘာကြောင့်လဲကျွန်တော်တက်အာမခံကြီးဆိုတော့ကျွန်တော်ထိုင်းနိုင်ငံမှာနေသားလုပ်တဲ့သူတွေအားလုံးသိလိုက်မယ်ပကံဆန်ကုန်းကားဆိုပြီးတလောက်တဝိကို300တလောက်45 600နှုတ်နေတာဟုတ်လားမြန်မာပြည်ပြန်သွားတယ်ဘာရလဲတကယ်ကြီးအသက်ဆုံးသွားတဲ့လူတွေအများကြီးပဲပတ်စံပြန်ရလားမရဘူးစိတ်ယုတ်တထေဦးပြစ်ကပြူပြီးတော့ဘာမှမပေးဘူးဆက်ဆက်မောကုမ္ပဏီမှာကားအက်ဆီဒန့်ဖြစ်ရင်တသိန်းဘတ်ဆိုင်ကယ်အက်ဆီဒန့်ဖြစ်ရင်9000ဘတ်အတ္တအာမခံကြီးနော်အဲ့ဒီလိုမျိုးကျွန်တော်တို့ဒါအတ္တအာခံမှချက်ရှိသလိုဆက်ဆက်မောကုမ္ပဏီမှာစီးပွားရေးလုပ်ဖို့ www.sen website ကျွန်တော်တို့ Google မှာခောက်ကြည့်လို့ရတယ်300ဘတ်နဲ့အသိဝင်ပြီးဆိုတာနဲ့ကိုယ့်ရဲ့ website ကိုကိုယ်ရရှိမှာဖြစ်တယ်ခင်ဗျပြီးရင်ကုမ္ပဏီရဲ့ပစ္စည်းတိုင်းကိုကုမ္ပဏီဈေးနဲ့ဝယ်ယူသုံးစွဲခွင့်ရမယ်မတန်ဘူးလား300ဘတ်လေးစတင်လိုက်ရုံနေနဲ့စီးပွားရေးလည်းလုပ်ခွင့်ရမယ်ကုမ္ပဏီရဲ့ပစ္စည်းကိုကုမ္ပဏီဈေးနဲ့ဝယ်ခွင့်ရမယ်မတောင်းလားမိတ်ဆွေတို့ကိုကျွန်တော်မေးကြည့်မယ်ရုပ်ကြလေးတောက်တဲ့စကွဲတစ်ဖက်ဆိုပါစို့
ကျွန်တော်တို့ကုမ္ပဏီဈေးနဲ့ဝယ်1350ပဲဝယ်ရမယ်တကယ်အပြစ်မှာဝယ်မယ်ဆိုရင်1600 1900ပဲဟာဝယ်မလဲတေးကြတဲ့ဈေးတော်တာပဲဝယ်မယ်ဟုတ်တာအဲ့ဒီလိုဈေးတက်တော်နဲ့ဝယ်ချင်ကိုပိုင်စီးပွားရေးလုပ်တဲ့ website 300ပတ်နဲ့မှန်မှဝင်လာမယ်ခင်ဗျဝင်နိုင်လားခင်ဗျဝင်နိုင်ပါတယ်တေးကြတဲ့မဝင်နိုင်အောင်မြင်ချင်လို့လည်းမရအောင်ချမ်းသာချင်လို့လည်းမရအောင်300ပတ်ကိုကြောက်နေလို့ရှိရင်နေသားလုပ်ပဲလုပ်အောင်ပါခင်ဗျဒါကြောင့်နေသာလုံးမလို့ချင်စတင်မှုကိုအမြန်ဆုံးစတင်ရမယ်နော်ဒါကတော့နံပါတ်1ချက်နောက်တော့နံပါတ်2ချက်ကတော့စီးပွားရေးရှယ်ဝင်2မျိုးနှစားရှိတယ်ဆက်ဆက်သမောကုမ္ပဏီမှာစီးပွားရေးလုပ်သည်ဖြစ်စေစားသုံးသူပဲလာသည်ဖြစ်စေစီးပွားရေးလုပ်ဖို့2မျိုးနှစားပေးထားတယ်စီးပွားရေးလုပ်ရင်ပတ်စံကုန်လားမကုန်လားဆက်ဆက်သမောကမကုန်ဘူးခင်ဗျတေးကြတယ်တေးချာလေးနားတော့ပတ်စံမကုန်ဘူးဒါဆိုရင်ဘာကုန်လဲနေ့စီသွားတိုက်နေတဲ့သွားတိုက်စီဝယ်တော့စီးပွားရေးလုပ်လို့ရတာဒီနေ့ကျွန်တော်ဆက်ဆက်မောကုမ္ပဏီမှာမန်ပါဝင်ပြီးတော့ကိုလိုချင်တဲ့ပစ္စည်းတွေကိုအောက်မှာရှိတယ်ဆက်ဆက်မောကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းအမျိုးပေါင်း80ကျော်80ရှိတယ်ကိုကြိုက်တဲ့ပစ္စည်းကိုကိုဝယ်သုံးမယ်ဝယ်သုံးလိုက်လို့ပစ္စည်းမှာပါတဲ့ PV အမှတ်950 PV ထိုင်းဘက်ငွေ4000ဝီးကျင်လောက်ဝယ်ယူသုံးဆွဲလိုက်မယ်ဆိုရင်အော်တိုစီးပွားရေးအသေးစားလုပ်ခွင့်ရပြီခင်ဗျတန်လားခင်ဗျတန်ပါတယ်တချို့ကပြောတယ်ကျမဒါပတ်စံရင်းတာပဲမဟုတ်လားရင်းတယ်လို့တော့မခေါ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကပတ်စံအလဲကားပေးရတခုမှမရှိဘူးဟုတ်တယ်မလားကိုလိုချင်တဲ့ပစ္စည်းအဲ့ဒီနေရာမှာကိုမကြိုက်တဲ့ပစ္စည်းကိုဝယ်ရတာမဟုတ်ဘူးတွားတိုက်စီဝယ်မဲ့ခေါင်းစော်ရည်မျက်နှာသစ်စီဟုတ်လားမိန်းကလေးကြိုက်တဲ့ပစ္စည်းပဲဖြစ်ရုပ်ကြလေးကြိုက်တဲ့ပစ္စည်းပဲကိုကြိုက်တာကိုဝယ်သုံးရင်စီးပွားရေးလုပ်ရတယ်ဒါကစီးပွားရေးအသေးစားစီးပွားရေးအကြီးစားကတော့ executive လို့ခေါ်တယ်3000 PV အမှတ်ငွေပမာဏ14000ဘတ်ဝင်းကျင်များလားခင်ဗျများတာပေါ့ဟုတ်လားဒီတိုင်းပတ်စံအလဲကားပေးရမယ်ဆိုများတယ်ဒါပေမဲ့ကျွန်တော်တို့အားလုံးပြန်တွေးကြည့်လေမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံကိုသူများခိုင်းမဲ့အလုပ်ကိုလုပ်ဖို့တက်လာတာပတ်စံမလောက်ကုန်လဲ2000ထိုင်းဘက်2000ကုန်တယ်3000ကုန်တယ်ဟုတ်လားဟုတ်ပါတယ်ထိုင်းရောက်ပြီးပတ်စံပေးလာအဲ့ဒီတထေးကမပေးဘူးအလုပ်လုံးမှာပတ်စံရတယ်မဟုတ်ဘူးလားဟုတ်ပါတယ်ဒါသူများခိုင်းတဲ့အလုပ်တော့ပတ်စံအကုန်ခံပြီးအရင်တက်လာတာဟုတ်တယ်နော်ဒီနေ့ဆက်ဆက်မောစီးပွားရေးမှာအသေးဝင်တဲ့နေ့ကနေစပြီးရက်ပေါင်60အတွင်းနှစ်လပေါ့အသိဉာဏ်နဲ့သွားတိုက်စီဝယ်မယ်ကြိုက်တဲ့ပစ္စည်းကိုဝယ်သုံးမယ်ဝယ်သုံးလိုက်လို့ PV အမှတ်3000ငွေပမာဏ14000ဘတ်ဝယ်ဝင်းကျင်လောက်ဝယ်သုံးလိုက်မယ်ဆိုရင်စီးပွားရေးအကြီးစားအော်တိုလုပ်ခွင့်ရမယ်မကောင်းလားကောင်းပါရဲ့မိစေလူလူမျိုးပဲကျွန်တော်တွေးတယ်ကျွန်တော်တစ်လအောင်မှာ8900ပဲရတာစီးပွားရေးလုပ်ဖို့မဖြစ်နိုင်ဘူးကျွန်တော်လည်းတွေးတာပဲဒါပေမဲ့ကျွန်တော်တို့မှာနေစာလုပ်တာတော့မှပတ်စပို့လုပ်တယ်ထိုင်းနိုင်ငံကြီးတက်လာတာတော့တောင်းကနန်းကုန်နေတာပဲဒီနေ့စီးပွားရေးလုပ်တဲ့အခါကျမှဒီပတ်ဆက်လေးကုံမအောင်ကြောက်နေအောင်မြင်နိုင်ပါမလားစီးပွားရေးအကြီးစားနဲ့ဝင်ခဲ့လို့ဒီနေ့တလောက်သသိန်းခွဲရတာဆက်ဆက်သမောကုမ္ပဏီမှာစီးပွားရေးလုပ်တဲ့အခါမှာရင်းရမှကြောက်နေတယ်ပစ္စည်းဝယ်သုံးပြီးစီးပွားရေးရှယ်ဝင်ရမှကြောက်နေတယ်ဆိုရင်မလုံနဲ့နေစာပဲပြန်လုပ်ခင်ဗျဘာလို့လဲကိုယ့်ရဲ့အရေးချေကိုယ်ဟာစီးပွားရေးတမတယောက်ဖြစ်တည်မဖြစ်တည်အရေးမကြီးဘူးအမေဝင်နေရထွက်ပြီးကိုချောက်ပေါ့ကိုရက်တည်ပြီးကိုပိုင်အောင်မြင်နိုင်အောင်စူးစမ်းလို့ရတယ်ဟုတ်လားဟုတ်ပါဘူးဒါဆိုဒီနေ့သူများခိုင်းနေတဲ့300အစိမ့်မှာကြတော့အချိန်ပေးပြီးစူးစမ်းပြီးဆက်ဆက်သမောကုမ္ပဏီမှာကြတော့ဒီပတ်ဆက်လေးနဲ့ဒီပစ္စည်းဝယ်သုံးမှာကြောက်လို့စီးပွားရေးမလုပ်ဘူးဆိုရင်နေသာမလုပ်အောင်လားဟုတ်ပါဘူးတေးကြတဲ့တွေးတက်တဲ့သူစဉ်းစားတက်တဲ့သူတွေကအောင်မြင်တယ်ကြောက်စိတ်ရှိတဲ့သူတွေကနေသာပြန်လုပ်ရတယ်ခင်ဗျကိုယ်ကရွေးချယ်ဖို့ပဲလိုတယ်ဒါကတော့စီးပွားရေးဆီယဝင်နှမျိုးစားနောက်ထပ်နံပါတ်3အချက်နံပါတ်3အချက်ကတော့မိစေတို့စီးပွားရေးဆီယဝင်ပြီးတဲ့နောက်လာမှာเนาะစီးပွားရေးဆီယဝင်ပြီးတဲ့နောက်လာမှာကိုလိုချင်တဲ့ပစ္စည်းတွေကိုဝယ်သုံးရင်းနဲ့ဆက်ဆက်မောကုမ္ပဏီမှာ250 PV အမှန်ငွေပမာဏ1200ဘတ်ဝန်းကျင်များလားခင်ဗျမများဘူးတော့ကျွန်မတခါပစ္စည်းဝယ်ပြီးပြီးနောက်ထပ်ဝယ်အောင်မလားကျွန်တော်တို့လုပ်နေတဲ့စီးပွားရေးက marketing စီးပွားရေးတည်တည်ချာချာတွေးကြည့်ကုန်ထုတ်စီးစင်းမှုမရှိဘဲနဲ့ဝင်ငွေရဖို့ဖြစ်နိုင်ပါမလားဥမာမိတ်ဆွေဒီနာစီးပွားရေးဆီယဝင်နဲ့နောက်ထပ်မိတ်ဆွေကိုကုမ္ပဏီရဲ့ပစ္စည်းကိုကိုမသုံးဘူးကိုရဲ့နောက်ပါဝင်လာတဲ့သူလည်းကိုလိုမျိုးပဲစီးပွားရေးဆီယဝင်နဲ့ဒီလိုနဲ့ပဲလေပတ်သွားမှသူကိုထုတ်စီးစင်းမှုပဲမှလဲတကယ်လို့လူတွေပဲခေါ်နေပြီလူတွေပဲဆီယဝင်ခိုင်းနေလို့ဖြစ်နိုင်ပါမလားဒါဆိုကျွန်တော်ကစီးပွားရေးဆီယဝင်နဲ့ဆိုတာကကိုလှုပ်ဖို့အတွက်ဒါပေမဲ့ကိုကုမ္ပဏီရဲ့ပစ္စည်းကိုတခုပဲဝဝဲနှစ်ခုပဲဝဝဲကြိုက်နှစ်တက်ပြီးလားစင်တိုင်းဝယ်သုံးဆွဲထားတဲ့သူရှိမယ်လူကြီးတန်ပေါင်းများစွာဝယ်သုံးဆွဲထားတဲ့သူရှိမယ်သူကိုယ့်ရဲ့ကုန်တုတ်စီစဉ်မှုလဲပတ်မှုမမှန်ဘူးလားအဲ့ဒီလဲပတ်မှုမှန်မှသာလေကိုယ့်ကုမ္ပဏီလဲခိုင်မှသလိုလူတိုင်းလူတိုင်းလဲဝင်ရမှာခင်ဗျဒ
ဒါကြောင့်မို့စီးပွားရေးတစ်ခုအလုံးလုံးတဲ့အခါမှာကျွန်တော်ဒီ၃ချက်ကိုကြည်ရတယ်ဟေးကျွန်တော်ကတော့တခါဝယ်ပြီးနောက်ထပ်ဝယ်စရာမလိုဘူးโอเคလေနင်းနောက်မှနင်းပတ်ဆက်လို့ချင်းနင်းနောက်ဝါလူတွေနောက်ထပ်နင်းလိုမျိုးစီးပွားရေးဆရာဝန်ရင်ခိုင်းလေဟုတ်လားအဖြေရှင်းရှင်းလေးပဲဒါဆိုရင်ဘယ်မှာလဲပြည်စီကြိုက်လို့စီးပွားရေးလာလို့တယ်ကိုယ်ကုမ္ပဏီတိုးတက်ဖို့စီးပွားရေးလုပ်တဲ့သူရှိပါမလားအောင်နောက်ရှိတဲ့သူတွေစိတ်ကိုကြိုတွေးတဲ့သူတွေကဒီအချက်ကိုကြိုက်ပြီးဆက်ဆက်သမားမှာအောင်မြင်တာခင်ဗျဒါဆိုဒီ၃ချက်ကိုလှုပ်ဆောင်ပြီးပြီဆိုရင်နောက်ထပ်ကျွန်တော်တို့စလိုက်လေးခလာနှိပ်ပြီနော်မတော်နောက်ဒီ၃ချက်ကိုကျွန်တော်လှုပ်ဆောင်ပြီးပြီဆိုရင်ကျွန်တော်တို့ဘာပြန်ပေးလဲဆိုတော့ဝင်ငွေ6လမ်းနဲ့နိုင်ငံရခီးစဉ် free လိုက်ပါခွင့်ပေးတယ်အဲ့ဒီ၃ချက်ကိုမလှုပ်ဆောင်သေးတဲ့ဆက်ဆက်သမားမှာဘာဝင်ငွေမရလို့မရဘူးนี่ล่ะเอาหมาลงโพดท้ายနိုင်ငံကိုတက်လာပြီးအလုံးမလုံးပဲပတ်ဆက်ပေးလားမပေးဘူးပတ်ဆက်အရင်ကုန်တာလေဒီနေ့ဆက်ဆက်မောင်းမှာตွားတက်ရင်ခေါင်းဆော်ရင်လည်းစီးပွားရေးလောက်ရတာမဟုတ်ဘူးလားကုန်စရာအကြောင်းမရှိဘူးเนาะဒါဆိုကျွန်တော်အနေနဲ့ဝင်ငွေ6လမ်းဝင်ငွေနံပါတ်1ကတော့လက်လီအမြတ်လို့ခေါ်တယ်ခင်ဗျဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့ဈေးရောက်တဲ့ဝါသနာပါတဲ့သူတွေရှိလားရှိပါတယ်ဈေးရောက်တဲ့ဝါသနာပါတဲ့သူတွေရှိတယ်ဆိုလို့ရှိရင်ဈေးရောက်ရင်းနဲ့လည်းလက်လီအမြတ်တိစောက်လို့ရတယ်အိမ်မှာတည်ပြီးတော့ online shopping လို့မျိုးတိမ်ပေါင်းများစွာရင်းစရာမလိုထိုင်းနိုင်ငံမှာတင်ရုံွယ်ပေါင်း20နဲ့3ရုံမိတ်ဆွေပြည်နိုင်ငံမှာပဲနေနေမိတ်ဆွေတို့ပြည်နိုင်ငံမှာပဲနေနေကိုကြိုက်တဲ့နိုင်ငံမှာနေပစ္စည်းကိုတည်ထားစရာမလိုဘူးကို့မှာကတ်စမာရှိတဲ့သူကတ်စမာကဆက်တွယ်လာပြီးပတ်စံလွှဲလာပြီးဆိုတာရုံကိုချိတ်ပြီးတော့ဒီလိမ့်စာနဲ့ပို့ပေးပါဆိုရင်အော်တိုရုံကပို့ပေးပြီလားကိုကိုတိုင်းတော့အပြစ်မှာပို့စရာမလိုမကောင်းလားကောင်းပါရဲ့ဒီနေ့ပတ်စံနဲ့အများကြီးရှိလို့ကျွန်တော်ကျမဒီစီးပွားရေးမှာအောင်မြင်နေမရဘူးခင်ဗျပတ်စံရှိတာမရှိတာနဲ့မဆိုင်ဘူးကိုကိုတိုင်းဒီစီးပွားရေးရဲ့စနစ်ကိုသိပြီးတေချာစူးစမ်းခြင်းမှာအောင်မြင်မှုကိုရမှာလောကကြီးမှာဒီနေ့ဒီစီးပွားရေးကောင်းနေဆိုရင်ချမ်းသာတဲ့သူတွေဘာကြောင့်မလုပ်တာလဲသူတို့ကသူများလက်အောက်ကိုမလုပ်ချင်ဘူးပြီးလို့ရှိသူတို့ကအခုလိုအချိန်ပေးပြီးလူအများနဲ့လှုပ်ရတာကိုမကြိုက်ဘူးသူကလူအများကိုခိုင်းရတာပဲကြိုက်တယ်ဒီနေ့ကျွန်တော်တို့ကကိုကိုကိုခိုင်းပြီးတော့လူအများကိုအောင်မြင်အောင်လုပ်ပြရမှာမကောင်းလားကောင်းပါရဲ့ကျွန်တော်ဆက်ဆက်မော်စီးပွားရေးလုပ်တာလူအများကိုအောင်မြင်အောင်လုပ်ပြီးချင်းလို့ကျွန်တော်နေလဲလက်လီအမြတ်ဆက်ဆက်မော်ကုမ္ပဏီမှာမိုးခွက်လက်ချင်းဒီနေ့မိန်းကလေးပဲဖြစ်ဖြစ်ရုပ်ကြလေးပဲဖြစ်ဖြစ်အသားကြီးကြည်လင်စေတယ်အသားကြီးနဲ့ပတ်သက်ပြီးအယံကိုအထောက်အကူဖြစ်တယ်ကုမ္ပဏီဈေးနဲ့ဝယ်မယ်ဆိုရင်1,090ဘတ်ပြန်ရောင်းမယ်ဆိုရင် 1,500 ဘတ်နဲ့ပြန်ရောင်းဝယ်ပေးတယ်ဆိုတပူရောင်းမယ်ဆိုဘယ်လောက်ရမလဲ410ဒီပစ္စည်းတစ်မျိုးပဲရောင်းဝယ်ပေးတာမဟုတ်ဘူး20ရာခိုင်နှုန်းမှ30ရာခိုင်နှုန်းအကျိုးခံစားဝင်ပေးတယ်အကန့်အသတ်မရှိအကျိုးခံစားဝင်ပေးတာလေဒါကြောင့်မိတ်ဆွေတို့အားလုံးအနေနဲ့ဆက်ဆက်မောကုမ္ပဏီရဲ့ပစ္စည်းအမျိုးပေါင်း80ကျော် 80ကိုကြိုက်တဲ့ပစ္စည်းကိုရောင်းကိုတော့အမျက်မရဘူးလားမရဘူးတကယ်မိတ်ဆွေတို့အားလုံးဒီနေ့လာလေးလာတဲ့ခါမှာကျွန်မစီးပွားရေးဆီအမျိုးပတ်စံအောင်မပါဘူးဆိုတော့လက်လေးထောင်ကြည့်အကုန်လုံးပါတယ်ထင်တာပဲကျွန်တော်စီးပွားရေးစတင်လုပ်တဲ့နေ့မှာပတ်ဆက်1,000ပဲပါတယ်။ဆိုင်ငယ်နဲ့သွားပြီးလေးလာလာ။စီဘိုး200ထည့်တယ်800ကျန်တယ်။300ဘတ်အသင်းဝင်နဲ့900ကျန်တယ်။ဒါဆိုရင်စီးပွားရေးလုပ်လို့ရပါမလား။လူများတွင်းမှာပဲမရဘူး။ဒါပေမဲ့ဒီနေ့မိတ်ဆွေတို့အားလုံးကပတ်ဆက်ပါတယ်နော်။ကျွန်တော်ပတ်ဆက်900နဲ့ဘယ်လိုစတင်လဲ။သွားတိုက်စီဝယ်တယ်ခေါင်းဆော်ယူဝယ်တယ်။ပစ္စည်း2မျိုး3မျိုးရတယ်။အဲ့ဒီပစ္စည်း2မျိုး3မျိုးရရင်ဒီလေးတလောက်သိန်းနဲ့ချီပြီးရတာပဲ။ဘာကြောင့်လဲဆိုရင်ကိုကိုတိုင်းဒီနေ့ပစ္စည်းကိုတုံးလိုက်တယ်ကြိုက်သွားတယ်ကိုရဲ့ပတ်ဝန်းကျင်ကလို့ပြန်လဲပြောပြပေးတယ်လေမလဲဘူးမညာဘူးအမှန်တိုင်းပြောပြပေးတယ်ဒါဆိုကျွန်တော်ပတ်စံရှိဖို့မလိုဘူးကိုကိုတိုင်းစီးပွားရေးလုပ်တတ်ဖို့ပဲလိုတယ်ဟုတ်လားဟုတ်ပါရဲ့ဒါကြောင့်ဒီနေ့လာတဲ့သူတွေအရန်တော်ပါတယ်တေးကြတယ်ကိုရဲ့ downline တွေပါတယ်ဆိုအကုန်လုံးစီးပွားရေးဆက်ဝင်သွားမှာနောက်တော့မနေ့မိတ်ဆက်စုကြည်လို့ခေါ်တယ်မိတ်ဆက်စုကြည်ဆိုပြီးခေါင်းစဉ်မြင်လိုက်တာလဲကျွန်တော်ကျမလူတွေလိုက်ခေါ်ရမှာလား no လူတွေလိုက်ခေါ်ရတာမဟုတ်ဒီနေ့ကိုကောင်းတဲ့အရာကိုလူအများကိုပြန်ပေးရမှာပေးချင်လားခင်ဗျပေးချင်ပါရဲ့ရုပ်ကြလေးဆိုရှိရလေအရက်ကောင်းလားဘီယာကောင်းလားမကောင်းတကယ်ကြည့်ဘီယာတတ်တော့မလိုက်ဘူးလားလိုက်တာပဲမိန်းကလေးလည်းအဲ့ဒီလိုမျိုးပဲ online shop ဥပမာ shopping သွားမယ်ဟိုနေရာသွားဒီနေရာသွားမယ်ပတ်စပ်ကုန်မှာတိနေတယ်ဒါပေမဲ့လိုက်တာပဲဟုတ်လားဒါလီတော့မှကိုတကယ်ကြီးတွေကိုပြောပြပေးနိုင်လေဆိုဒီနေ့ကိုနေစားပွားနေရုပ်ထမ်းနိုင်တဲ့စီးပွားရေးခွင့်လန်းကိုကိုရဲ့ပတ်ဝန်းကျင်ပြောပြတာဆက်စရာလို့လားတကယ်ကြီးစီးဖို့လို့လားတကယ်ကြီးစီးဖို့လည်းမလိုဘူးကိုပေးချေစိမ့်စီးဖို့ပဲလို့လားဟုတ်လားဒီနေ့ကျွန်တော်တို့မိတ်ဆက်စုကြည်လူတယောက်ကိုကျွန်တော်တို့ကဘယ်လိုမိတ်ဆက်ရမလဲဥပမာကိုဒီနေ့ဆက်ဆက်သမောင်းမှာလာပြီးလေးလာလိုက်တယ်
အသင်းဝင်တယောက်ဖြစ်တဲ့စီးပွားရေးဆရာဝန်တယောက်ဖြစ်သွားတယ်ဆိုပါစို့အဲ့ဒီလိုဖြစ်သွားတဲ့အချိန်မှာကိုယ်မှာတငယ်ချင်းမရှိဘူးလားတည်ကြတဲ့ Facebook ပေါ်ကနေဖြစ်ဖြစ်ကိုယ့်ရဲ့အမျိုးဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းဖြစ်ဖြစ်လူတိုင်းကဝင်ဝင်လို့ချင်တာပဲဟုတ်လားသူများခိုင်းတဲ့အလုပ်ကိုလုပ်ချင်တဲ့သူရှိလားမရှိပါဘူးဒါပေမဲ့လူအများကသူများခိုင်းတဲ့အလုပ်ကိုတော့မလုပ်ချင်ဘူးဒါပေမဲ့ကိုယ်လည်းပြန်မခိုင်းဘူးသူများခိုင်းတာကိုပဲနှစ်သက်တယ်ငါဒီနေ့အလုပ်မစင်300နဲ့အစိမ်းရောတော့မှာပဲ350ရောတော့မှာပဲကျွန်တော်လည်းတွေးဘူးတာပဲဟုတ်လားတွေးတယ်ဒီနေ့တနင်္ဂနွေနေ့ပါဆိုပိုတောင်တွေးသေးတယ်ဒီနေ့ငါအလုတ်စီနှစ်ဆရမယ်တဲ့မရှိဘူးလားအဲ့ဒီလိုမျိုးပဲမိတ်ဆွေတို့လိုပဲကျွန်တော်လည်းတွေးဘူးတာပဲကျွန်တော်တွေးလို့သာလေလေးလာတီတီကျွန်တော်ဒီစီပွားရေးနဲ့မိတ်ဆက်တယ်ကျွန်တော်သွားမလို့လေးလာတော့နော်ဒီနေ့မိတ်ဆွေတို့ကလေးလာအချိန်စောက်ကြမလို့ဘူးကျွန်တော်လေးလာထိစောက်တယ်ဒီစီပွားရေးကိုမလုပ်ဘူးတနင်္ဂနွေနေ့နှစ်ဆရတယ်လေဒါဆိုကျွန်တော်အားလုံးအနေနဲ့သိရမှာကကိုယ့်ရဲ့ဘဝကိုပြောင်းလဲနိုင်တဲ့စီပွားရေးအခွင့်အလမ်းဘလောက်ပဲရပါစေကိုကိုတိုင်းလိုချင်စိတ်ရှိမှရတာခင်ဗျဒါဆိုဒီနေ့ကျွန်တော်အနေနဲ့မိတ်ဆက်စုကြည်ကိုရဲ့ဒိုင်းရိုက်မိတ်ဆက်ကိုရဲ့ G1 ကို A လို့ခေါ်တယ်ကိုတီးတီးမတီးတီးစင်ကာပူကပဲဖြစ်မလေးစားပြီးကြိုက်တဲ့နေရာကမိတ်ဆက်လိုက်ကိုရဲ့ကို A G1 တယောက်ဆက်ဆက်သမောမှာဒီနေ့မိတ်ဆက်တို့လို့လာနားထောင်ပြီးအခွင့်အလမ်းမြင်သွားလို့အခွင့်အလမ်းမြင်သွားလို့နော်တူဝဲတဲ့ပီအမှတ်ပေါ်မှာ30ရာခိုင်နှုန်းမိတ်ဆက်တို့အကျိုးခံစား권ပေးတယ်ဒီနေ့ကိုခေါ်လိုက်တဲ့သူတယောက်ကုမ္ပဏီမှာပြစ်စီဝဲတယ်သူတို့ဆုံဆုံးလားဒီနေ့မိတ်ဆွေကျွန်တော်ခေါ်တယ်ကျွန်တော်ပြစ်စီဝဲတယ်ကျွန်တော်ဆုံဆုံးလားမဆုံဆုံးဒါပေမဲ့မိတ်ဆွေတို့ကဆက်ဆက်မောမှာစီးပွားရေးလုပ်တဲ့သူတယောက်စားသုံးသူတယောက်ကိုလာပြီးမိတ်ဆက်လိုက်လို့ပြည်ပြည်ပေါ်မှာ30ရာခိုင်နှုန်းအကျိုးခံစားဖို့ပေးတယ်မကောင်းလားအဲ့ဒီကိုရဲ့ကို AG1 တယောက် A စက္ကရီနဲ့ဝင်ရောက်လုတ်ကန်ခဲ့မယ်ဆိုရင်900ဘတ်အကျိုးခံစားခွင့်ပေးတယ်ခင်ဗျဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့စဉ်းစားကြည့်ကျွန်တော်ခေါ်တဲ့ကျွန်တော် apply ကျွန်တော် 900 ရဲ့ကျွန်တော်စီးပွားရေးဆရာဝန်တို့သူ့ကို900ပေးတယ်ကျွန်တော် 1 နဲ့စရလို့လားဟာမင်းငါဒါဝင်လိုက်လို့မင်း900ရရွားတယ် no ကျွန်တော်အရန်ကျေးဇူးတင်တယ်ကျွန်တော်အမျိုးတွေကျွန်တော်ဆွေမျိုးတွေကျွန်တော်မိသားတွေတော့ကျွန်တော်ဘဝပြောင်းလဲပေးနိုင်တဲ့နေအောင်မဖို့ပေးနိုင်ဘူးဒီနေ့ကျွန်တော်နဲ့ဆွေမျိုးမတွေ့တဲ့သူကျွန်တော်ဒီဘဝကိုပြောင်းလဲပေးတယ်ကျွန်တော်ဘဝကိုပြောင်းလဲပေးတာဖြစ်တဲ့အတွက်ကျွန်တော်မိသားတွေရဲ့ဘဝကိုကျွန်တော်ပြန်ပြောင်းလဲပေးနိုင်တယ်ခင်ဗျဟုတ်လားဒီနေ့ကိုကိုတိုင်းတော့ကိုဘွားမပြောင်းလဲပေးနိုင်မင်းလူအများဘွားကိုပြောင်းလဲပေးဖို့ဆိုတာစဉ်းစားလို့မရဘူးခင်ဗျဒါကြောင့်မို့ကိုကိုတိုင်းတော့စီးပွားရေးလုပ်ဖို့စတင်ဖို့ကြောက်နေတဲ့ဟာကိုသူများစီးပွားရေးကောင်းပါလေတပြေလို့ရမလားမရဘူးဒါကြောင့်မိတ်ဆွေတို့အားလုံးဒီနေ့ကိုကိုတိုင်းအသင်းဝင်ရှယ်ဝင်ဖြစ်သွားပြီးကိုနဲ့စီးပွားရေးလုပ်တဲ့သူတွေလိုက်ပြီးကြိုက်မိတ်ဆက်လို့ရတယ်ခင်ဗျဒါကြောင့်မို့ကိုကိုတိုင်းကစီးပွားရေးရှယ်ဝင်မဖြစ်ဘဲနဲ့လူအများကိုဆက်ဆက်မောကောင်းတယ်ဆက်ဆက်မောပစ္စည်းပါကောင်းတယ်သိလားကိုတိုင်းတော့မတုံးပါဘူးဆက်ဆက်မောစီးပွားပလန်ဆက်ဆက်မောမှာဘလို့ပတ်စံပေးလဲသိလားကိုကိုတိုင်းတော့ဘာစီးပွားရေးဆီအမွန်ရတယ်ရမလားဒါကြောင့်ဒီနေ့မိတ်ဆက်စုကြီးနေနဲ့ကိုရဲ့ G1 အကန့်အသတ်မရှိမိတ်ဆက်လို့ရတယ်တယောက်တည်းမဟုတ်အယောက်တရာလဲရတယ်ခင်ဗျဟုတ်လားဒါဆိုကျွန်တော်နေနဲ့ G1 ကလည်းထပ်မမိတ်ဆက်တဲ့ G2 ကိုပြီးကိုတိတိမတိတိ G2 ကလည်းဒီနေ့မိတ်ဆက်လို့လိုမျိုးပဲလာပြီးလေးလာလို့မန်ပါဝင်ပြီးတူဝဲတဲ့ PV အမှတ်ပေါ်မှာ30ရာခိုင်နှုန်းပေးတယ်30ရာခိုင်နှုန်းတကယ်ရေသူဟာအေဇက်ကရီနဲ့3000 PV နဲ့ဝယ်ရင်မိတ်ဆွေကို300ဘတ်အလေကားပေးတယ်မတတ်ဘူးလားအလေကားရတာလေကုမ္ပဏီကပေးတာဆက်ဆက်သမောကပေးတာကိုအဲ့ဒီသူတွေကပေးရတာမဟုတ်ဘူးဟုတ်လားဒါကြောင့်ဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့ဆက်ဆက်မောကုမ္ပဏီကမိတ်ဆက်စုကြီးဝင်ငွေကတော့မများဘူးဒါပေမဲ့စတင်ပြိုးထောင်တဲ့အချိန်မှာများဖို့လိုတာမလိုဘူးစုဘူးတစ်ခုလိုမျိုးပဲပထမတစ်ချက်ထည့်တယ်စုဘူးတွေကများသွားလားနောက်နေ့30ထပ်ထည့်လိုက်တယ်တဖြည်းဖြည်းမများလာဘူးလားဆက်ဆက်မောကုမ္ပဏီကဇာတို့ဇာတို့နဲ့ပေးတာခင်ဗျဒါကြောင့်ဒီနေ့ဆက်ဆက်မောမှာမိတ်ဆွေတို့ကစီးပွားရေးကြီးစားနဲ့ဝင် G1 G2 နှစ်ဆင့်ရမယ်စီးပွားရေးအသေးစားနဲ့ဝင် G1 တစ်ဆင့်ပဲရမယ်များများလို့ချင်လားနည်းနည်းလို့ချင်လားနည်းနည်းလို့ချင်နည်းနည်းပဲရမယ်များများလို့ချင်များများရမယ်များများလို့ချင်စီးပွားရေးကြီးစားနဲ့လို့တတ်တတ်မှာတစ်ခါပဲကျွန်တော်ဒီစီးပွားရေးကြီးစားဖြစ်ဖို့ရေမိတ်ဆွေတို့ခုနပြောဆိုပတ်သက်မရှိဘူးဘယ်လိုဖြစ်အောင်လုပ်လဲကျွန်တော်အိမ်ပြန်သွားတယ်ကျွန်တော်မိဘတွေမြန်မာပြည်မှာခြံဝဲတယ်ပတ်သက်ကျွန်တော်ဗန်နဲ့ထည့်ထားတယ်ကျွန်တော်အဲ့ဒီပတ်သက်ကိုခိုးပြီးတော့စီးပွားရေးဆီအောင်ဝင်တာအိမ်လဲပြန်ရကျွန်တော်မောင်းချအောင်လဲနိုင်လားခင်ဗျအဲ့လိုမျိုးဘာလို့ကျွန်တော်လုပ်တာလဲကျွန်တော်အိမ်ကလည်းပြောမနိုင်ဘူးအေးနင်းဒီတော့တုံးလုပ်တယ်ဆိုပြီးတော့အိမ်ကမောင်းချတယ်စင်းတာဘာဖြစ်လဲဟုတ်လားဒီနေ့မိတ်ဆွေတို့အားလုံးနေလဲဟာ
Miba cerita tadi bimbing so biro, miba sekarang nahan lo bawa tiang lembah. Miba dia kau we seibu bira, kau bawa kau kurang tiang lembah miba, kau miba dia bawa tiang lembah jarak, kenapa? Kau bawa kau kurang tiang lembah cerita misi we ne, kau miba dia bawa tiang lembah so, eh mana mana ni ne? Lawa berapa lau? Kau bawa kau kurang tiang lembah cerita misi sate ni miba, kau miba dia bawa tiang lembah lo jama. Dah jauh di ni, macam tu alam ni. Ati umi mau cawzi amalu, saya umi mau cawzi amalu. Lu miao aku nampi bu, cawzi alu lah. Lu tijar di lu di ni, sasa sama kaum ni lah. Siwa si orang tu bilas yang tain esia ama. Eh, aro, macam suci. Dah aro, cerun ini nama tau, setahap mulu suci. Cerun aku nak dia luwe, satu ni pasang bima, titi cajali nak thong bima. Aku nak awak jahkan lah, thong nampi labi. Satu satu nak bima. Sasa mau kaum ni ya, nak lain wasan ni, dima polisi deh. Betalai, nyatalai, nalai macam ni, nalai macam ni. Umma cina lu, beba ma, kui, nyapa ma, kui thalai macam. Adi thalai dia sama, kui ya le, kui lumiu be. Atiuwe, izakri cizane hui macam, no? Bi kui ya le, kui lumiu be. Atiuwe, izakri cizane hui macam tu. Kui ka setap sepi. Cina lu dibagat dia ka, izakri ciza, okay? Dibagat dia ka, izakri ciza, kui setap sepi. Kui amai sesuji macam ya ulah. Ya bi di mana kau ya di mana kau ya mahu lah. Adik cemam macam tu alon ini di cemam yang jiji daga. Kau korai tu ku, bunga yang kunyi biam. Kunyi biji nak mian. Alon ngah, di ni kau korai dia tahun ini mah bau lah. Kau korai nak bama nama lewe tu bunga yang lebih lu ya. Kena wajan apa dah lewe. Kau korai nak umah kau leda mah. Tu mian jara yo di set di lu tapi kau jara sepi entala. Mungkin dah benar tu ni asal yang hello ya lah. Kau lelau dah dah sini, lelau dah niwet temi lu ya malai. Di ni adi lomu ya, sasa mama kau bama meli lah, bama mesti you benar. Tu ni aku hujung ya, lu belu ya malah. Kau kau dah siwai siang wepi aje lo, hala. Di ni lara tu di alor ni malu tiri mbau lah. Atiu mbi dari mbau lah. Ini ngaruh di ni kan isap ngaruh owner matera. Atiu wepi aje lo, siwai siang wepi zakri. Cuma dalih ngaya bau jigo kuni belu ya ma. Ada orang orang leh la. Wenwen lo cina so, atiu wepi ame, izakri pi ame. Izakri mama pi bene, wenwen lo cina dia mama miao kamyak. Nada dah jauh ni deh. Kuah setap pi tua biso, kuiye kui, kui ule lo lo tak angtem bi ame. Hola. Kui ya ni zalau ni deh tu dia. Aida tu kola deh tu dia masih ula. Si dia kama kuiye teh kongzong ni deh cime, masih lo kurang ngah kuni bi me. Kunci biru tu keluar leh tu dia pilih ko iwan ya ko itu nanti betiau nyatiau tu ya jitu bo. Adi ni awak leh aku yang lain ni lo ni awak lo izakri payah sih ko i masa suci ni awak lah. Yang hari ni tu keluar pilih dua ko ya tausi apa ni awak lah. Adi lo ko i tausi apa yang hari lama tu ko tausi apa yang kunci biru masa ko komunika tausi apa pilih macam awak lah. Titi caca sih naji ba. Kau korang tu tawsi a, ya lo kau tawsi a kau muniya bohna pira macam la, tu say semua la, mana dia lo la, belum bu, belum le, tu pasang yang ada li, di ni macam tu alau ni le, sahaja mula alau dia khamati lah sahaja macam, mesti usah perlu tembel le, kau ya apa apply ni mesti tembel la, tu lo pasang tapi ada cuma macam ni, pompi kami, pompi hobi dia biar biar de, biar macam kami dia lo jauh ni sen biar biar de. Hola, dah jumpa channel solusi. Channel amuri dia, channel aku semua macam mana siwa ini mesti pergi tu, puji tu tena. Hola, channel amuri ya, channel thamingan tu tenar lau baju ni mac. Channel di siwa ini mesti pergi tu, channel ya boleh, tetapi lom jauh ni pergi la. Dah jumpa di ni mesti tu alam ni tu tu ber, mesti tu mesti pergi tu, di ni bawa jauh ni boleh, mesti pergi la. Dah tu start lom mesti tu ni mesti tawsi ayam. Hola. Jangan awak umah kopi le, ada di rumah. Setar telom muda dah macam tawsi ya. Setar selom muda ini tawsi tahun ya macam ni. Akan nama si ya. Di ni amat jauh alam tiga maka. Kau ya ari kau ini kholai dia tu ya di bawah super wadah dia macam di bawah super wadah dia macam tu super wadah setar liha apa ya. Miami alu cina, nenek alu cina. Miami alu cina, kau kholai tu gua miami yang alu bikin ya. Kuna awak apa sama miami alu lah. Tapi ini satu satu nabi lah. Hola. Jono sesa mau kau muni, jono cai dah ada iyan cah. Sawu inga sama jono lu amnyai pirat. Kau ye aji cibo muti bi, kau lu amnyau kunyi bimo muti bi lo. Satu naya lah pun kau lah. Pun kau ne, dah jono udah mahakunyi be.
ဒါဆိုကျောင်းနေနံပါတ်3ပြီးနံပါတ်4နံပါတ်4ကတော့အတင်ဖွဲစုကြီးစားထိုးနဲ့ပို့ရမှာယာကနားထောင်ကနားတန်ကနားထိရမှာအဲ့ဒီလောက်ကောင်းတော့ဒါဆိုကျောင်းနေနဲ့ဆက်ဆက်မောကုမ္ပဏီကနှစ်လိုင်းသွားစနစ်ဘယ်မှာတစ်လိုင်းညာမှာတစ်လိုင်းနှစ်လိုင်းပဲရှိတယ်ခုနကကျွန်တော်စတာမွေးလုံးစုကြီးမှာနှစ်လိုင်းပဲမဟုတ်လားဘယ်ဘက်နဲ့ညာဘက်ဘယ်ဘက်ကပဲဖြစ်ဖြစ်ညာဘက်ကဖြစ်ကိုယ့်ရဲ့ network ကိုအရင်ဆုံးတည်ဆောက်ရမယ်ခင်ဗျဥပမာကျွန်တော်တို့ရဲ့အနည်းဘက်နဲ့အများဘက်ရှိမယ်ဟုတ်လားကျွန်တော်တို့ရဲ့လက်လိုမျိုးပဲအတူစီညီလားမညီဘူးကျွန်တော်အဲ့ဒီလိုမျိုးပဲအနည်းဘက်နဲ့အများဘက်အနည်းဘက်နဲ့အများဘက်မှာကျွန်တော်ရဲ့အနည်းဘက်မှာဆိုပါစို့ကိုတိုက်ရိုက်ခေါ်လိုက်တဲ့ကိုအေးကိုအေးကနေစဉ်သက်သွားမယ်စဉ်သက်သွားမယ်ကိုတိတိဖြစ်စေမတိတိဖြစ်စေတွားတိုက်စီဝဲပဲခေါင်းဆော်ရွေးမယ်မျက်နှာတက်စီဝဲပဲ PV တွေမတက်ဘူးလား PV အမှတ် 1500 PV အမှတ်တက်မယ်တေချာလေးပေါင်းမယ်နော် 1500 PVအနေဘက်ကနေတက်လာတဲ့ PV အမှတ်1500 PV အများဘက်ကနေလည်းအဲ့ဒီလိုမျိုးပဲဟိုအောက်ကနေပစ္စည်းဝယ်တယ်ဝယ်တယ်ဝယ်တယ်ဘဒုပဲဝယ်ဝယ်တောတိုက်စီကြိုက်လို့တောတိုက်စီဝယ်တယ် PV အမှတ်တွေတက်လာမယ်2250 PV အဲ့ဒီလိုဘယ်နဲ့ညာနဲ့ကိုယ့်ရဲ့ network မှာစားသုံးသူစီးပွားရေးလုပ်တဲ့သူရှိလို့ PV တက်လာပြီဆိုရင်ပတ်စံ PV ခင်ဗျပတ်စံ PV ဒီနေ့ထိုင်းနိုင်ငံမှာမြန်မာပြည်သားလူကြီးဘယ်နှသန်းလောက်ရှိလဲလေသန်းတရားဝင်အောင်လေသန်းဟာလားတရားမဝင်တဲ့သူအခုဆိုပုံများပြီမြန်မာပြည်မမမရှိတော့လားမင်းအောင်လိုက်ဒုက္ခပေးလို့ထိုင်းနိုင်ငံကုန်ရောက်နေပြီဟုတ်လားမသိဘူးဟုတ်တယ်ဆက်ဆက်မောကုန်ဒီမှာအခုမှလူကြီးတသန်း၅သိန်းကျော်ပဲရှိသေးတယ်နိုင်ငံရှင်းနိုင်ငံမှာလူကြီးတသန်း၅သိန်းကျော်မှာအောင်မြင်သူတွေဇက်ညိုထိုးလို့မလွတ်တော့ဟုတ်လားဒါလူမျိုးထိုင်းလူမျိုးရောမြန်မာလူမျိုးရောမလေးစားစိတ်ကူအစားရှိတဲ့နိုင်ငံအကုန်လုံးမှာလူကြီးတသန်း၅သိန်းကျော်ပဲရှိသေးတယ်မှန်ပါဒါဆိုကျွန်တော်စိတ်ကြိုက်လောက်ကွင်းမရှိဘူးလားရှိပါတယ်ရှိတယ်ဒါဆိုကျွန်တော်ရဲ့အုပ်မှာအနေဘက်ကနေစဉ်တက်တဲ့ PV အမှတ်တွေအများဘက်ကနေစဉ်တက်လာတဲ့ PV အမှတ်တွေတစ်ဖက်မှာ1500 PV တစ်ဖက်မှာ2250 PV တစ်ကြိမ်ဆုံးရင်ပတ်စံတစ်ခါပေးပြီခင်ဗျတေချာနားထောင်မယ်နော်ကျွန်တော်ဆက်ဆက်မောစီးပွားရေးမှာဒီနေရာကိုမြင်လို့ဒီနေ့ဒီနေရာရောက်တာပဲဒီအခွင့်အလမ်းကိုမြင်လို့ဒီနေ့ဒီနေရာရောက်တာတကယ်ဒီနေရာကိုတေချာနားမလည်ခဲ့ဘူးဆိုရင်ကျွန်တော်ပတ်သက်တပြားမှရမှာမဟုတ်ဘူးလှုပ်လည်းလှုပ်ကြည့်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်အနေနဲ့အနည်းဘက်နဲ့အများဘက် PV တက်လာပြီဆိုရင်စီးပွားရေးအသေးစားနဲ့ဝင်ဒီချိန်ကို600ဘတ်ပေးတယ်များလားနည်းလားခင်ဗျ600ဘတ်အလယ်ကားရတာဟုတ်လားစီးပွားရေးအကြီးစားနဲ့ဝင်ဒီချိန်ကို920ဘတ်ပေးတယ်920กว่าလားခင်ဗျဒီချိန်ကို120กว่าတယ်ဒါပေမဲ့ဆက်ဆက်မောကုမ္ပဏီမှာတစ်ကြိမ်ပဲပေးမယ်ဆိုရင်လုံမလားမလုံဘူးဒီနေ့လူသစ်တွေအနေနဲ့ငါ့ကိုတစ်လောက်မှ600ပဲပေးတယ်ကွာလုံမလားမလုံဘူးတိကျတယ်ကျွန်တော်လည်းတွေးတာပေါ့ဒါပေမဲ့ဆက်ဆက်မောကုမ္ပဏီမှာတစ်လောက်အကြိမ်ရေ1600ထိပေးတာ1600ထိအတန်ထွက်တဲ့သူများနေစားလုံပြန်လုံပါလို့အားကြောင့်လဲဆိုတော့ဒီနေ့ကချမ်းသာတဲ့အခွင့်အလမ်းတွေပေးနေတာဖြစ်တဲ့အတွက်ချမ်းသာတဲ့အခွင့်အရေးကိုတည်တည်ချာချာလေးနားထောင်ဖို့လိုအပ်ပါတယ်။နော်။နောက်နေ့လာပြီးနားထောင်ချင်လို့ကျွန်တော်လာမပြောဘူးနော်။ဟုတ်လား။ဘယ်သူမှလာမပြောပြဘူး။ဒါဆိုကျွန်တော်အားလုံးနေလဲတည်ချာနားထောင်မလို့အောက်လား။အခွင့်အရေးဆိုတာယူတတ်တဲ့သူတွေအတွက်။နော်ဒါဆိုကျွန်တော်နဲ့အားလုံးနေနဲ့စီးပွားရေးအသေးစားဆိုရင်တစ်ချိန်ကို600နဲ့1600နဲ့မြောက်မယ်ဆိုရင်6သိန်းနဲ့6000ဘတ်တိတလားဝင်လို့ရမယ်။ကြားလား။ပတ်ပစ္စည်းလေး3000ကျော်4000လေးကိုဝယ်သုံးလိုက်လို့တစ်ကြိမ်ဆိုရင်600ရမယ်နှစ်ကြိမ်ဆိုရင်1200ရမယ်တစ်လအတွင်းမှာအကြိမ်100ဆိုရင်6000ရမယ်ဟုတ်လားတစ်လအတွင်းမှာအကြိမ်1600ဒီဆုံးမယ်ဆိုရင်9သိန်းနဲ့6000ဘတ်မတန်ဘူးလားအရန်တန်တာပေါ့ဒါဆိုဒီနေ့နားထောင်တဲ့သူတွေအားလုံးအနေနဲ့ငါတို့အစားမှလှုပ်ဆောင်ရမယ့်အချက်တွေမလှုပ်ဆောင်နိုင်ဘူးလားလှုပ်ဆောင်နိုင်တယ်စားတော့နဲ့ပေးတယ်တကယ်စီးပွားရေးအကြီးစားနဲ့ဆိုရင်တစ်ကြိမ်ကို920အကြိမ်1600နဲ့မြောက်မယ်ဆိုရင်တတတသိ5200ထိရမယ်။ဟိုးကျွန်တော်မြင်တာအဲ့ဒီလိုမျိုးဟေးဆက်ဆက်မောကုံမူနီမှာတလောက်တတသိ5200ဘယ်ရပေးမှာလဲဘလို့ရမှာလဲယုံလားခင်ဗျယုံပါကျွန်တော်ခလဲကမယုံဘူးတကယ်မယုံဘူးဘာလို့လဲကိုမရဘူးဘလို့လေကိုလည်းမကြဘူးလေဟုတ်လားကိုရဲ့ပတ်ဝေးကြီးရသူတွေလိုက်ပြီးကြီးလိုက်တလောက်တထောင်ကျော်12000တထောင်ခွဲဒါပဲရဘူးလားဒါပေမဲ့မယုံကြည်ရင်ယုံကြည်အောင်ကိုကိုတိုင်ကြိုးစားရတယ်ခင်ဗျမယုံကြည်တော့အိမ်မှာပြန်အိတ်နေရမှာမဟုတ်ဘူးကိုကိုတိုင်လှုပ်ကြည့်ရတယ်ကိုကိုတိုင်စူးစမ်းကြည့်ရတယ်ဟုတ်လားမဟုတ်လားဟုတ်လားဟေးသူတို့ပြောတာပဲဟုတ်လို့လားသူပြောတာတလောက်တသိန်းခွဲရတယ်ကြည့်ရုံရုပ်ကပေဆုံးဆုံးနဲ့အဲ့ဒီပေဆုံးဆုံးနဲ့တလောက်တသိန်းခွဲရတာပဲ
要求我们了，啥啥什么搞的，对不对？把我表来来那边，好了。但是就阿老年呢，现在只要本来你老前辈们，俺你老辈前辈，就那最多的啥啥么公民来来来去嘛，俺你前辈们，啥啥么马路们，得了，俺当也见那边，没事都见那了。老了，你在老嘛过呢，得了，倒霉呀了嘞。啥啥么喜欢嘛老们，俺你老们得了，俺当也们，你在穿啥？特别一丝丝的，好了。哎呀，今朝你呢？钱比较，今朝也廿八嘛，啊钱都你老比没？哎，啊钱都你老比的看嘛，过考来的都啥考多的，好澳洲嘛，你呢？澳门你呢 ？Blue Diamond， 没出来问咯，你没有对没？没出来问不澳大利亚的要？好了，都说是 A 模老的，你他妈 A 模老的都有戏了。对家的，没出来问了，得了，帮我设定一下嘛。发觉嘞，今嘞都哈啊，当地伢伢子没戏比没？哎，我老老爷呢，啥啥么事话又纠杂不了的，可是 blue diamond 也都到眼里边。哎，你罗没出来，我罗后面呢都要回头避呢，没出来，没出来我也避避，蛮那单里的，没出来是个龙在的，看呀。对家的，没出来后面呢都回头嘛喏，我都太米也是龙没呀不，好了，后面呢都回头嘛，哎，你罗没话明白嘛？对呢，后面呢个没叫个人答应他哩，对呢都是啦，个没叫，没对呢都是来明白呗，没多。我有人那问嘛，阿弟路奥秘都的木头没路白嘛多，路我自己也没路，好了，奥秘都木头不白生啦，阿弟路木头来路奥秘都古米椒也比为嘛，东台呢，朝台比为嘛，真没水，没水都白那伢呢，得老建议炒炒也比个嘛。今天没出来问啊，啥啥毛毛，俺的问题不是得老实的明白，古米椒，俺的问题不是得老，得当官那当伢的没当了。但到每次罗阿拉在某公里嘛，西外路的看嘛，那来罗是内嘛，奥米顿被那伢呢回头，每次罗在奥米米看嘛。阿里罗维维的伢在看嘛，每次罗梅罗米伢在吃里个，那伢伢是卑微，没里卑微不呗，卑微哪来看嘛？可那我安西路多的阿妈，他老东的伢的，好啦，大某伢在到东的维建伢的，那伢伢在东么卑微，阿里不什么伢罗来哪啦？把超那伢维建的东的伢来哪啦？真的是什么工啊？超老文件啊，不算的，别妈妈要来，拉来拉来，你看我在北京的老等得起要就他了。那但是叫你呢，阿里老没有文文的亚维水，过老家几万不行哦，每年被路亚的，看没？每年被路亚的，你呢？这老五嘛，刚二十年撇多的，这老头外单独过的都亚，对娃的说法都，都没去了，都没来，就看哪位没去了，都就啥给他们阿龙啊，都没来的，就看哪位去的。都要打麻将的，都要米饭的，就看单位一些呗。啥啥毛事话呀？阿弟老高呢？老高今嘛过地多还闹嘛？地里啥啥毛嘛？伢你的问问，阿困难嘛？对不？看呀，闹啦！没事的，是老先干老伢的，喏。OK， 那就叫你那那么啊，高毛书记都考的看呀。啥啥毛公务员每次都阿老你呢？高少不都书记？阿对不？书记嘛不是你伢伢有道理啦？这哪能没道理？阿罗嘞？这个就弄嘛，不是明明是来过脾气那啥那的，弄弄没有了。刚才跑路呀的，路段路钱那啦，哈，本来一大早呢路钱那啦，哈啦，过路钱那呀的阿龙，刚才跑路呀的，但是今年呢，刚才回头数据，滴滴查查里来笔记没喏，再说我购物呢嘛，就弄了，刚才回头都先别那的，太那个太那弄了嘛，一家呢实体 ，marketing 购物呢是的，刚才回头数据嘛，别购物呢嘛，再说他们了嘛不。没有人没事都 Google 嘛，靠比多，累垃圾。这个没事都没有东西，再点购物呢，多比累垃圾。啥啥毛购物呢？老广告书记背点购物呢是，阿里购物呢得挑购物多，可好来没？啥啥毛购物呢？我广告书记没东背了啦。把这背了，所以啥啥毛购物呢？高兴过个，努力阿老我奥秘不亚比广告奥秘不抽嘛铁路。啥啥毛累垃圾给的没？公務員有地頭間的公務員派錢的話，不散也好，都苦的漏皮了，好。今天這種路，當地人不是的，都有以前變味的高尚的皮袄，沒透皮肤的，殺殺什麼公務員有地頭間的啊？以前是那位高尚皮來，文武啊，那我來了來沒看呀？但是這種路，也也幾把的，高尚書記，故意要幾万，那誰也該弄？啊，天府書記嘛，故意抬一口的，故意要幾万，他當然也沒受過公務員的地頭間，那等於的看呀？我講了。今晚不能要顾你们了，谁要了要的呀了，谁拿去？好了，刚到手机干那么些，
G1 ကနေထမှတ်ခေါ်တယ်ဂျီ2မိတ်ဆက်တိတိဖြစ်စေမတိတိဖြစ်စေ20ရာခိုင်နှုန်း90ဆုကြီး20ရာခိုင်နှုန်းဂျီ2ကနေခေါ်တယ်ဂျီ3 90ဆုကြီး10ရာခိုင်နှုန်း50ရာခိုင်နှုန်းဒီပေးရခင်ဗျမကောင်းလားအကျန်းကောင်းတော့ဂျီ1တယောက်တတန်းရနေတယ်ဘယ်တယောက်ညာတယောက်တတန်းရ2ယောက်ဒီဘက်2တိန်းဒီဘက်2တိန်း4တိန်းမရောက်လားအဲ့ဒီသူတို့ကခေါ်တယ်ဂျီ1ဘယ်တယောက်ညာတယောက်ဒီမှာဂျီ2ဟိုဘက်မှ2ယောက်
sinaji. That's why go call that to do, but you all me, look beyond. They got a total omni as we call them omnula. Doing where they looking at the Ghana Suji, the Luchin, so go go ranga, Sasa, lead us getting so that thin and missing in that poop on me to the Hamadu. Omni Chilakamia. Omni Chi, Sasa, someone now lining at Lomalone, calls out Satan at Lolokamia. ကျွန်တော်တို့ကနံပါတ်6နောက်ပိတ်ဆုံးဝင်ငွေကတော့ဂုံပြူစုကြီးလို့ခေါ်တယ်ဆက်ဆက်မောဂုံပြူမှာမိတ်ဆွေတို့အားလုံးအနေနဲ့အသင်ဖွဲ့စုကြီးတွေဂုံပြူစုကြီးတွေထပ်ပြီးတော့ပြုံးပါအသင်ဖွဲ့စုကြီးပြီးတဲ့ဆက်မှာခေါင်းဆောင်စုကြီးရတယ်တန်ငန်းတန်းထီရတယ်ဒါပေမဲ့ဂုံပြူစုကြီးကကိုယ့်ရဲ့အောင်မြင်မှုအသိမှတ်ပြုတာဆက်ဆက်မောဂုံပြူမှာယာရုအရှင်15ဆင်းစီတယ်ဘရောင်းစေဝါကိုပလ
ิวส่งนั่นเจนที่กงมิวสุจิตติตะบังเวนนัตเตียไม่มาเกาละท้ายมวยเอาวงเวียตะลอกเราเชื่อที่ไหนเนื้อเซตรงเตยวินจินฮัลโหลตู้วงเวียตู้ปงมันยาบิดาเบทำเวกงมิวสุจินัตเตยทำมามีสุชิมีเบมาท้ายมวยคนนั้นเซตเซนยังไม่เจอเราท้ายมวยคนนั้นเซลงชงไล่ไหมท้ายมวยคนนั้นเซลงมุจโรสุสุปองกงมิวสุจิอันนี้เนี่ยเราเล่ายามให้รู้ที่ไหนดีจ้าเลยสกูตันเนี่ยคนนั้นเองท้ายที่จะส่งกูเช่าตันแบบเฮ้ยเหรอกูมีสิ่งที่มาสกูตันเนี่ยคนนั้นเองที่ต้องส่งท่าจอเลยที่ต้องส่งท่าจอเลยมีอะไรไม่ใช่หรออะไรที่มาปองจิโรย่าเลยตันเนียมาตันเนียมาตันเนียมาพันนัตันที่ปีเลยน้องไปส่งโรย่าได้โมมาเสียแต่เนาะมีอะไรกูลงปองในสกูตันเนี่ยคนนั้นเองมาได้หรอไม่รู้ชื่อบาลว่าไม่จู้จ้ามาเลยถ้าก็ติดตามไปเลยกงมิวสุจิขมิ้นไม่ใช่หรืออารมณ์เนี่ยวิ่งเว้ยเช่าแล้วมากูได้เน้นหน้าตัวราศีละกูได้เกลียดนี่ขมิ้นเอาละฉันเอามีน่าจะทำกงมิวมาบ้ามันไม่ติดบุงานเนี่ยเราเล่ามาตลอดงานเราใหญ่จริงนะบีอันนี้เฉพาะตัวเดียวแต่ตอนนี้วิ่งเว้ยเช่าแล้วกูเลยยาวไปสุดไม่ใช่หรือคุณเอาเปลือกดูนั่งกันยาขี้สีเนี่ยมาตัวชิวละซาซามอมาตลอดตั้งนึกกูต้องจีฟีไลฟ์มาคุยบีเดนั่งงานจีตีนายเงินเต้นะเจ๊ไล่เชียร์ละไล่เชียร์จะโดนได้ดูดูวิ่งวิ่งดีเลยยามเอะยังยี่จีเรอชักกะซาซามอมาวิ่งวิ่งมียามยาเอาลงมานายเงินยาขี้สิฟรีไล่บ้าคุณปีละลงมาลงมาเนี่ยมาเปลี่ยนเนาะวิ่งวิ่งเลยมียามยาเอากูยามเอะพี่นายเงินยาเอาเลยฟรีไล่บ้าคุณปีมาไม่ได้หรอล่ะแต่เนี่ยถ้าจะมุ่งจะโดนได้ดูดูวิ่งวิ่งเลยตั้งเงินนายยาวจูดามเอะพี่นั่งเงียบคิดสิฟีไล่แบบคนยาเอาเลยดูดูโจ้ใจเนี่ยนั่งเงียบพี่รู้ไปเลยจะโดนได้ดูดูจีสูบไปไหมเนาI'm not afraid to die.
ကျွန်တော်ဆက်ဆက်သမောမှာအရန်ကောင်းတာကကိုတကယ်ကြိုးစားရဆိုရင်ဝင်ဝင်လေးရမယ်နိုင်ငံခြားခီးစီဖရီးလိုက်ပြခွင့်လေးရမယ်ဒီနေ့မှလာပြီးနားထောင်တဲ့လူတစ်လေးလက်ပြတ်ထောက်ကြည့်ပါဦးဘယ်နှယောက်ရှိရောဒီနေ့အသင်းဝင်ပြီးရှယ်ယာဝင်ဖြစ်မယ်လို့ကိုကိုယုံကြည်မှုရှိလားကျွန်တော်ယုံကြည်တယ်ဘာလို့လဲမိတ်ဆွေတို့ဘဝမှာအောင်မြင်ခြင်းနဲ့ဆိုရင်တည်ကြတာကဒီတိုင်းနေလို့မရဘူးဟုတ်တယ်မလားကိုကိုတိုင်ကကြိုးစားဖို့လိုတယ်ဆက်ဆက်မောင်းမှာဘာမှအများကြီးမစဉ်းစားနဲ့ငါအသင်းဝင်ပြီးရှယ်ယာဝင်ဖြစ်ပြီးဝင်ငွေဘယ်လိုရအောင်ကြိုးစားမလဲဆိုတာကိုပဲ upline နဲ့တိုင်မြင်ဖို့လိုတာဒီနေ့ကျွန်တော်ပြောပြပေးတဲ့ဇေကွဘလောင်းနားထောင်ပြီးတဲ့အချိန်မှာတော့မှအသေးဝင်ဖို့ကြောက်နေတဲ့နေသာတက်ပြက်လို့ကျွန်တော်မောင်းထုံးပါပဲဟုတ်တယ်လေကိုဘတော်အောင်မြင်တဲ့စီပွားရေးရောက်နေတာတော့မှကြောက်နေတဲ့နေသာတက်လို့နေသာက10နှစ်လောက်ကျွန်တော်တို့လုံကြည့်လိုက်မိတ်ဆွေတို့အောင်မြင်နိုင်တယ်ဆိုရင်ကျွန်တော်ကုန်းပြီးကြောလိုက်မယ်အဲ့လောက်ထိကကျွန်တော်အာမခံတယ်